အားလုံးပဲမင်္ဂလာပါဗျဒီတစ်ပတ်ရဲ့ကျွန်တော်တင်းတာနေ့မနေ့ခွန်ထွက်စင်ပေါ့နော်ခွန်ဘူးထွက်စင်အဲ့ဒီခွန်ဘူးထွက်စင်နဲ့ပတ်သက်ပြီးတော့ရှာတွေးမိတာလေးကိုလာတင်ပေးတာဖြစ်ပါတယ်ကျွန်တော် Telegram မှာတော့ခုလေးပဲတင်ပြီးသွားတာပေါ့နော်โอเคတင်းတာနေ့မနေ့ခွန်ဆိုပြီးတော့ထွက်တဲ့ဟာကိုကျွန်တော်2023ကနေပြီးတော့အခုဒီ2024အထိပေါ့နော်ဒီတက်တန်းဒီမှတ်တမ်းတစ်လျှောက်မှာတင်းရနေမနေ့မှာခွန်ဆိုပြီးတော့အပူထွက်တဲ့နောက်မှာဘာဒီလာတဲ့လဲဆိုတာကိုကျွန်တော်လိုက်ပြီးတော့ကြည့်တဲ့အခါကျတော့အင်္ဂါနဲ့ဗုဒ္ဓဦး2ရက်အတွင်းမှာပေါ့နော်16ကို4953ညဆိုတဲ့ပါဝါတွဲနှစ်တွဲကတ်တဲ့ကဏ္ဍတွေဆင်းတတ်ပါတယ်1419 175 6469 66ကျွန်တော်တနည်းအားဖြင့်ဒီလိုမှတ်မိလွယ်အောင်ဆိုရင်1419 646 35 break ဖြစ်တဲ့1419 646တစုပေါ့နော်အဲဒီအစုတစုရဲ့နောက်တစ်ခုက16 break ဖြစ်တဲ့175 6065ဆိုတဲ့အစုရယ်ပေါ့နော်အဲဒီလိုနှစ်တွဲရတယ်ပေါ့စုစုပေါင်း8ကွက်အဲ့ဒီ8ကွက်ကိုဒီထဲမှာဘာတွေဆင်းပေးခဲ့ဘူးလဲဆိုတော့1419 646ကိုအရင်ကြည့်ကြအောင်1419 646ဆိုရင်ကျွန်တော်14ဆင်းပါတယ်19ဆင်းပါတယ်64ဆင်းပါတယ်69ဆင်းပါတယ်ဒါအဲ့၄ခွက်လုံးဆင်းပေးခဲ့ဘူးတယ်နောက်ထပ်တစ်စုဖြစ်တဲ့175 6065ဆိုရင်ရော10ဆင်းပါတယ်10ပြီးတော့10တင်5မဆင်းပါဘူး60မဆင်းပါဘူး65ဆင်းထားဘူးပါတယ်ဒါပေမဲ့မဆင်းထားဘူးပေမဲ့ဆိုတော့60တို့တင်5တို့ဆိုတာဟာလေးလည်းထည့်ပေးပြီးတော့ကစားရပါမယ်ဒါပေမဲ့ကျွန်တော်ဒီဆင်းပေးခဲ့ဘူးတဲ့ကဏ္ဍတွေကိုတော့ဦးစားပေးပေါ့နော်အဲ့လိုမဆင်းပေးခဲ့ဘူးတဲ့ဟာလေးတွေကိုတော့နည်းနည်းရှော့ပြီးတော့ကစားလို့ရပါတယ်အများအဖြစ်ကဒီလိုမျိုးတွေဒီအဆင်းအများဆုံးကဏ္ဍတွေရတယ်အဆင်းအများဆုံးကဏ္ဍတွေကအားတာတာပါကျွန်တော်အဆင်းအများဆုံးကဏ္ဍတွေပဲဆင်းပေးလေးရှိရပေါ့နော်ဟုတ်ပြီဒါကတော့ဒီအင်္ဂါနဲ့ပို့တယ်2ရက်စာမွေးဆိုပြီးတော့ပေးတာပေါ့ဗျာကျွန်တော်ကအဲ့လို2ရက်စာမွေးလို့ပေးပေမဲ့မြင်တဲ့အတိုင်းပဲအင်္ဂါနေ့မှာအားတာပါတယ်အင်္ဂါနေ့အဆင်းများပါတယ်ဒီ2019ဖြစ်တဲ့အပတ်မှာပေါ့နော်ဗုဒ္ဓဦးနေ့ညနေကိုရောက်သွားတယ်အဲ့ဒီတပတ်ပဲဗုဒ္ဓဦးနေ့ကိုရောက်ခဲ့တာပါအင်္ဂါနေ့မှာအင်္ဂါနေ့တက်တက်ကြီးပဲဆင်းပေးခဲ့တာဖြစ်ပါတယ်ဒီမျိုးကနော်ဒီရှစ်ကွက်ထဲရပါတော့အင်္ဂါနေ့တက်တက်ကြီးပဲဆင်းပေးခဲ့တာဖြစ်တဲ့ကြောင့်မလို့အင်္ဂါနေ့မှာအဓိကအားထားပြီးတော့ကစားဖို့မှာကျင်ပါတယ်ကျွန်တော်အင်္ဂါနေ့အဆင်းများပါတယ်လို့လည်းပဲပြောထားပါတယ်အဲ့တော့ဒီအောက်မှာဆိုရင်လည်းပဲစာလေးနဲ့တရားကိုပြန်ရှင်းပြပေးထားပါတယ်ဂါနေကုန်းမှာအဓိကထားပြီးတော့ကစားပါပေါ့နော်โอเคဒါအင်္ဂါနေ့အတွက်ကိုနေရိုက်လာပေးတာဖြစ်ပါတယ်တကယ်တော့ဒီတစ်ခုတည်းတော့မဟုတ်ဒီတစ်ခုကိုတွေ့ပြီးတဲ့အပြင်ကိုနောက်ထပ်လုံးမိုင်လည်းပဲတွေ့ထားသေးတယ်အဲ့ဒီလုံးမိုင်ကလည်းဒီထဲကပဲဖြစ်ပါတယ်ဒီ16နှလုံးထဲကလုံးဝတစ်လုံးတွေ့ထားတယ်ဒါကိုလည်းပဲကျွန်တော်ခဏနေစစ်ပြီးတော့တင်ပေးဖို့ရှိပါတယ် YouTube မှာတော့တင်ပေးဖို့မသေးကြပါဘူးကျွန်တော်မတင်တာ YouTube မှာမတင်တာဆိုလည်းတော်တော်ကြာပါပြီအခုမှစိတ်ကူးပေါက်ပြီးတော့ပြန်တင်တာပါအဲ့တော့ Telegram join ထားရင်တော့ပို့ပြီးတော့အဆင်ပြေပါတယ်ကျွန်တော်အမြဲတမ်းတင်ပါတယ်အမြဲတမ်းတင်ရတဲ့တင်နေတဲ့ဟာလေးတွေကိုတွေးမှာပါ Telegram မှာဆိုရင်တော့ YouTube မှာဆိုရင်တော့တွေးမှာမဟုတ်ပါဘူး Okayဒီဗီဒီယိုမှာပဲကျွန်တော်ဗီဒီယိုလေးတင်လက်စနဲ့ဒီဗီဒီယိုမှာပဲမွေးကက်ကလေးတွေကိုတခါတည်းပြောပြပေးသွားမယ်ပေါ့နော်ဟူးမကြောင်မွေး6ကွက် free ပေးထားပါတယ်10ကနေ12ထိဟူးမကြောင်မွေး6ကွက်ဆိုတာကအခုမြင်နေရတဲ့ကဏ္ဍလေးတွေဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုရင်တော့ကျွန်တော်3.123ဆိုတဲ့ကဏ္ဍလေးလုံးကိုခွေရမှာပါဘယ်လိုခွေရမလဲဆိုတော့အပူးကိုဖြုတ်ပြီးတော့ခွေရမှာပါအပူးကိုဖြုတ်ပြီးတော့အပူးမပါလေးလုံးခွေဖြစ်ပါတယ်အဲ့ဒါကိုကျွန်တော် Telegram မှာစိုက်တောင်မှပြမထားပြဘူးပေါ့နော်ဒီမှာကဏ္ဍလေးပဲအခုလိုကတ်လုပ်ပြီးတော့တင်ပေးဖြစ်တယ်စိုက်ကိုကျွန်တော်ပြပေးမယ်စိုက်ကိုအဲ့ဒါကဘယ်လိုရလဲဆိုတော့တောက်ကြနေမနေ့ရောညရောမှာ break 2ထွက်ခဲ့တယ်ဆိုရင်ပေါ့နော်ပြီးခဲ့တဲ့အပတ်ကတောက်ကြနေမှာ shift break မနေ့ညဆင်းပေးခဲ့တာဖြစ်ပါတယ်အဲ့ဒီလိုတောက်ကြနေကုန်မှာ break 2ဆင်းတဲ့ဟာကိုကျွန်တော်လိုက်စစ်ခဲ့ပါတယ်လိုက်စစ်တဲ့အခါကျတော့ဘာတွေ့လဲဆိုတော့ဒီမှာအင်္ဂါညနေမှာ
စောစောပေးတဲ့ကဏ္ဍ6ခွက်ထဲကဆင်းပါတယ်နောက်တစ်ချက်မှာအင်္ဂါနေ့ညနေပဲစောစော6ခွက်ထဲဆင်းပါတယ်နောက်တစ်ခုကလည်းအင်္ဂါနေ့ညနေမှာပဲဆင်းပါတယ်နောက်တစ်ခုကတော့ဗုဒ္ဓဟူးနေ့မနေ့ရောက်တယ်နောက်တစ်ခုကတော့အင်္ဂါနေ့မနေ့နောက်တစ်ခုကတော့တင်းရနေ့မနေ့နောက်တစ်ခုကတော့ဒီအောက်က3ဆိုရင်ဗုဒ္ဓဟူးနေ့ညနေအဲ့တော့နောက်အကြဆုံးဒီဗုဒ္ဓဟူးနေ့ညနေဒီချိန်မှရှိပါတယ်ဒီမှာဆိုတင်းရနေ့ညနေ1နောက်တစ်ခုကတင်းရနေ့ညနေ3ဆိုပြီးတော့အင်္ဂါမကျော်ကိုဦးစားပေးပြီးတော့ဆင်းပေးခဲ့ပါတယ်ဒါက2000နဲ့ဒီတစ်နှစ်ကျော်တစ်နှစ်ခွဲလောက်ဝန်းကျင်မှာပေါ့နော်ဒီကလင်ဒါဆိုတာတစ်နှစ်ခွဲလောက်တော့ပါတယ်ဒါပုံမှန်ကျွန်တော်ကြည့်နေကြကလင်ဒါလေးပေါ့ဗျာနော်နှစ်ရှည်တော့မဟုတ်ဒီတစ်နှစ်ခွဲဝန်းကျင်လောက်ကိုပဲရှာကြည့်တာကိုဒီလောက်အပင်စိတ်စိတ်နဲ့ဒီလောက်ထွက်အားကောင်းတာကိုတွေ့ခဲ့ရပါတယ်နော်ဒါကမူအစ်စ်ပါကျွန်တော်အခုမှတွေ့ရမူအစ်စ်ပါအရင်တော့မှရှာဖြစ်ပါဘူးဒီဒါမျိုးပေါ့နော်ဒီ6ခွက်ကိုမတွေ့ခဲ့ပါဘူးအခုမှအစ်စ်တွေ့ထားလေးဖြစ်ပါတယ်အဲ့တော့ကစားကြည့်မယ်ဆိုရင်ကစားတင်ပါတယ်ဆင်းအားလေးကတော်တော်ကောင်းတယ်ဆင်းအားလေးကတော်တော်ကောင်းတယ်ဒီထဲမှာဆိုရင်ဘယ်ခွက်ကအစင်းအများဆုံးအကျဉ်းအများဆုံးလဲပေါ့နော်လိုက်စစ်ကြည့်မယ်ဆိုရင်3ည3က3ချိန်လောက်ထွက်ပေးထားပါတယ်1နှစ်အားပေါ့နော်1နှစ်အားလည်း3ချိန်လောက်ထွက်ပေးထားပါတယ်ဒီရှေ့မှာတစ်ချိန်ဒီနောက်ဘက်မှာ2ချိန်နဲ့အဲ့တော့3ည3နဲ့2 1ဆိုတော့3 break တွေပဲဖြစ်တဲ့3ည3နဲ့2 1ဆိုတဲ့ကဏ္ဍတွေက3ချိန်စီဆင်းပေးခဲ့ပါတယ်ကျန်တာလေးတွေကတော့တစ်ချိန်ဒီလေးပေါ့နော်အဲ့ဒီနှစ်ကွက်ကတော့3ချိန်လောက်ဆင်းပေးခဲ့တယ်ပေါ့နော်အထွတ်အများဆုံးကဏ္ဍတွေပေါ့အဲ့ဒါလေးကိုအခုတက်လက်စာလေးပြပေးတာပါအဲ့6ခွက်ဒီဗုဒ္ဓဟူးမကျော်6ခွက်ဖြစ်ပါတယ်အဲ့တော့ဗုဒ္ဓဟူးမကျော်6ခွက်ကိုကျွန်တော်စောစောပြောခဲ့သလိုပဲအင်္ဂါမကျော်မှာအဆင်းများပါတယ်เนาะအဲ့တော့မွေးကတ်ထဲမှာဆိုရင်နောက်ထပ် break တွဲရှိမှာ break တွဲကအပတ်တိုင်းလိုမပြတ်မကွက်ထွက်ပေးနေတဲ့ break တွဲပေါ့เนาะကျွန်တော်အများအား free တင်ပေးနေတဲ့ break တွဲဖြစ်ပါတယ်ပတ်တိုင်းလိုထွက်ပါတယ်အဲ့တော့ဒီတစ်ပတ်မှာလည်းပဲဗုဒ္ဓဟူးမကျော် break တွဲဒီ939 break ဖြစ်ပါတယ်ဒီထဲမှာဆိုရင်1လေးတစ်ကို6 6ဆိုတဲ့ကဏ္ဍတွေပါတယ် break ကိုတီးတန့်ရဲ့ break ကတ်ကိုပဲတီးတန့်ဆော့တယ်လို့မဟုတ်တောင်မှပဲကိုကအခုမနေ့ပြန်အတွက်ပေးတဲ့8ခွက်ထဲမှာဆိုဒီလေးတစ်ကို6 6ဆိုအဆုရှိတယ်ဒီမှာ939 break ပေးထားတယ်အဲ့တော့အဲ့ကဏ္ဍလေးတွေကိုအားတာတယ်လို့မှတ်လို့ရတယ်ဒီလိုပေါ့နော်နောက်တစ်ခုကတစ်ဆက်တင်ကန်း66ကဆိုရယ်ကဏ္ဍတွေဒီမှာဆိုရင်မွေးကဏ္ဍ6ခွက်ထဲမှာဆိုရင်တစ်ဆက်ဆိုရယ်ကဏ္ဍပါတယ်အဲ့လိုပေါ့2နေရာ3နေရာစုံနေတဲ့ထက်နေတဲ့ကဏ္ဍလေးတွေကအားတာတဲ့အထက်မှာပါတယ်ကစားတဲ့အခါမှာကစားကြီးကိုအနေအများချိန်ဆတဲ့အခါမှာအဲ့လိုလေးတွေလိုက်ကြည့်ပြီးတော့တတ်မှတ်ပါချိန်ဆတတ်မှတ်လို့ရအောင်ပေါ့နော်ကျွန်တော်ပြောပေးခြင်းဖြစ်ပါတယ်โอเคအဲ့တော့နေ့တိုင်းနဲ့ပတ်သက်ပြီးတော့နောက်ထပ်တင်ပေးချင်တာလေးတွေလည်းရှိပါတယ်အဲ့ဒါကဏ္ဍတွေများသွားမှာတော့မဟုတ်ဘူးဒီထက်ကပဲကျွန်တော်ထပ်ပြီးတော့ချုပ်ပေးပါမယ်เนาะအောက်ကရအောင်ချုပ်ပေးပါမယ်အဲ့တော့ဒီနေ့ဒီဗီဒီယိုကတော့ဒီလောက်ပါပဲဗျာเนาะတက်နိုင်ဆုံး YouTube မှာလည်းပြန်တင်ပေးနိုင်အောင်ကြိုးစားနေပါတယ်အားလုံးပဲပေါ်ကနန်းဖြစ်ပါစေဗျာเนาะ